န်းဆက်နှစ်ငွေရီကိုနောက်လိုက်အောင်လှုပ်ပါလူမှာ6ချောင်း2ချောင်းရှိပြီးငွေမှာတော့6ချောင်း4ချောင်းရှိတယ်လို့အဆိုရှိပါတယ်အထိပယ်ကတော့ငွေရ6ချောင်း4ချောင်းရှိတဲ့အတွက်6ချောင်း2ချောင်းသာရှိတဲ့လူကလိုက်ရင်ဘယ်တော့မှလိုက်မမီဘူးမောယုံသာရှိမယ်ဒါပေမဲ့ငွေကလူနောက်ကိုလိုက်ပြီးဆိုရင်လဲအဲ့ဒီလူဟာပြေးလွတ်လွတ်မှာမဟုတ်ဘူးလို့ဆိုလိုခြင်းဖြစ်ပါတယ်ဒီအချက်ကိုမသိတဲ့လူတွေဟာငွေရနောက်ကိုလိုက်ရင်တသက်လုံးမောပန်းနေရပါတယ်ငွေနောက်ကိုလိုက်မဲ့အစားငွေရကကိုယ့်နောက်ကိုလိုက်လာအောင်လုပ်တဲ့ပညာကိုသာတိထားမယ်ဆိုလို့ရှိရင်ငွေကြီးအောင်မြင်မှုတွေရရှိလာမှာမလွဲမသွေပါပဲငွေနောက်တစ်ကောက်ကောက်လိုက်နေရတဲ့ဘဝကလွတ်မြောက်ခြင်းတော့ငွေနောက်လိုက်တာကိုခဏလေးရပ်ပြီးငွေရကိုယ့်နောက်လိုက်လာအောင်ဘယ်လိုလုပ်မလဲငွေကိုဘယ်ပုံဘယ်နည်းနဲ့တိုးပွားများပြားလာအောင်စေခိုင်းမလဲဆိုတာလေ့လာဖို့လိုပါတယ်ရေလိုအပ်ရင်ရေပုံးထမ်းပြီးရေတဲလို့လည်းရတယ်လို့ရေပိုက်တွေတဲ့နည်းနဲ့ရေတွေဝင်လာအောင်လုပ်လို့လည်းရပါတယ်ရေပုံးထမ်းပြီးရေတဲတာဟာရေရှိရာနောက်ကိုလိုက်ရှာကခက်ယူတာဖြစ်ပြီးရေပိုက်တွေတာကတော့ရေရှိရာအရက်ကရေတွေကိုယ်စီစီးဝင်လာအောင်လုပ်တာဖြစ်ပါတယ်ဒီလိုပါပဲငွေတွေကိုနောက်လိုက်လာစေဖို့ဆိုရင်ငွေတွေရှိတဲ့နေရာကငွေတွေကိုပိုက်တွယ်ပြီးငွေပုံပိုင်းအဖြစ်ကိုယ်စီစီးဝင်လာအောင်ငွေဝင်လမ်းကြောင်းတွေကိုဖန်တီးထားဖို့လိုအပ်ပါတယ်ငွေပုံပိုင်းအဖြစ်ဖန်တီးတည်ဆောက်ပြီးငွေတွေစီးဝင်လာအောင်လုပ်တယ်ဆိုတာတခြားမဟုတ်ပါဘူးပိုင်ဆိုင်မှုအဖြစ်ရင်းနှီးမြှုပ်နှံမှုတွေကိုတည်ဆောက်တာပဲဖြစ်ပါတယ်ပိုင်ဆိုင်မှုအဖြစ်ရင်းနှီးမြှုပ်နှံမှုတွေလုပ်တာဟာငွေတွေကိုနောက်လိုက်လာအောင်လုပ်တာဖြစ်ပါတယ်ဒီချက်ဟာငွေကြေးအောင်မြင်မှုတွေရရှိလာစေဖို့အဓိကအချက်ဖြစ်ပါတယ်ချမ်းသာသူတထေးတကြွယ်ကြီးတွေကိုကြွယ်ဝချမ်းသာလာစေတဲ့အကြောင်းရင်းအချက်ကတော့ပိုင်ဆိုင်မှုတွေကိုရင်းနှီးတည်ဆောက်ထားခြင်းပဲဖြစ်ပါတယ်အိမ်မြေမှာရင်းနှီးမြှုပ်နှံတာစီးပွားရေးလုပ်ငန်းကြီးတွေမှာရင်းနှီးမြှုပ်နှံတာရှယ်ယာတွေဝယ်ယူရင်းနှီးမြှုပ်နှံတာတွေဟာပိုင်ဆိုင်မှုတွေတည်ဆောက်တာပါပိုင်ဆိုင်မှုအစစ်အမှန်ဆိုတာကိုယ့်စီငွေတွေဝင်ရောက်လာစေမှာဖြစ်ပါတယ်ဒါဟာကိုယ်ပိုင်ဆိုင်မှုတွေကကိုယ့်ကိုပြန်လဲအလုံအကျွေးပြုတ်နေတာပါဖြစ်ပါတယ်ကျွန်တော်တို့သိတဲ့တထေးဆိုတဲ့ပုံကိုကြီးတွေဟာအလုံကိုအချိန်မြင့်နှစ်ဖူးကချွေချေမှကြအောင်ပင်ပင်ပန်းပန်းလှုပ်ရှားမလို့ပဲငွေတွေတလိမ့်လိမ့်ဝင်လာစေတာကတော့သူတို့ရဲ့ပိုင်ဆိုင်မှုတွေကြောင့်ဖြစ်ပါတယ်သူတို့ဟာငွေနောက်လိုက်ကြသူတွေမဟုတ်ပါဘူးငွေတွေလိုက်လာအောင်ဖန်တီးကြသူတွေဖြစ်ပါတယ်သူတို့လိုငွေတွေလိမ့်ဝင်လာခြင်းနဲ့ဆိုရင်တော့သူတို့လှုပ်တယ်လို့လှုပ်ဆောင်ဖို့သာရှိပါတယ်။အောင်မြင်တဲ့တထေးတကြွယ်တိုင်းဟာဒီလိုငွေတွေတိုးပွားစေတဲ့ပိုင်ဆိုင်မှုစည်းစိမ်တွေရဖို့ကြကုတ်ကြခဲမဆုံးမနစ်တဲ့ဇွဲလုံးလာတွေနဲ့ခက်ခက်ခဲခဲစ조사ခဲ့ကြတာဖြစ်ပါတယ်။ပိုင်ဆိုင်မှုအဖြစ်ရင်းနှီးမြှုပ်နှံမှုတွေကိုတိဆောက်တာဟာအပင်တပင်ကိုစိုက်ပျိုးတာနဲ့တူပါတယ်။အပင်ရငယ်စင်မှာကိုယ့်ရဲ့ပြုစုစောင့်ရှောက်မှုကိုလိုအပ်ပေမဲ့ကြီးထွားလာတဲ့အခါမှာကိုယ့်ကိုပြန်လည်စောင့်ရှောက်ပါတယ်။ပိုင်ဆိုင်မှုဟာစတင်ရင်းနှီးတည်ဆောက်စဉ်မှာပင်မန်းသလောက်သူကပြန်လဲအလုပ်ကျွေးပြုတ်ပြီဆိုရင်လဲအတီးအပွင့်ကိုအေးအေးဆေးဆေးခံစားရုံပါပဲအပင်တွေများများစိုက်လေလေအတီးတွေများများရလေလေဖြစ်တယ်လို့ပိုင်ဆိုင်မှုတွေများလေလေငွေကြေးစည်းစိမ်မှုတွေများလေလေဖြစ်ပါတယ်ဒါကြောင့်ငွေတွေကိုနောက်လိုက်လာစေတာကိုလိုချင်တဲ့ဆိုရင်ငွေပုံပိုင်းတွေငွေပင်တွေကိုအခုပဲစတင်တည်ဆောက်စိုက်ပျိုးလိုက်ဖို့လိုပါတယ်ကိုယ့်ရဲ့လာစဉ်ဝင်ငွေတွေကိုထိမ့်ထိမ့်သိမ့်သိမ့်နဲ့စနစ်တကျစုဆောင်းထားပြီးပိုင်ဆိုင်မှုအဖြစ်အသွင်ပြောင်းလို့ငွေကိုအပွားခတ်လိုက်ရင်ဘုံပိုင်ကငွေတလဟောကျလာမှာဖြစ်ပါတယ်လူကြံရင်ဘာမဆိုဖြစ်ပါတယ်ကောင်းကင်ဘော်ပဲပြန်မလားလကဘာဘော်ကိုတွားမလားအာကာသတဲကိုခရီးနေမလားအားလုံးလုံနိုင်ပါတယ်တထေးတကြွယ်ဖြစ်ဖို့ဆိုတာဘာမှခဲရင်တာမဟုတ်ပါဘူးတကယ်ဖြစ်ချင်တကယ်လို့အဟုတ်ဖြစ်ရမယ်ဆိုတဲ့စကားလည်းရှိသားပဲဒီလိုစိတ်ဓာတ်နဲ့ပန်းတိုင်ကိုရှောက်လန်းဖို့လိုပါတယ်။တနေ့တလံပကံပဲပြေးမလဲပေါ့။ငွေချေးအောင်မြင်မှုပန်းတိုင်ကိုခြေတလန်းနဲ့တော့မရောက်နိုင်ပေမဲ့ခြေလန်းပေါင်းများစွာရှောက်လန်းနေမယ်ဆိုရင်တော့တေချာပေါက်ရောက်ကိုရောက်မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့အားလုံးအခုပဲစတင်ရှောက်လန်းလိုက်ကြရအောင်ပါ။ငွေတွေတက်နောက်လိုက်လာစေဖို့မေးခွန်းလေးတွေကိုဖြေကြည့်ပါဦး။တဲ့တင်ငွေနောက်ကိုလိုက်နေပါသလားငွေနောက်လိုက်နေတယ်လို့တင့်ကိုတင်ထင်ပါသလားနေ့ငွေနောက်ကိုလိုက်နေရတာနဲ့ငွေဒီကကိုယ့်နောက်ကိုလိုက်လာတာဘယ်အရာကိုတင်လိုချင်ပါသလဲ၃
ငွေတွေကိုနောက်လိုက်ပါလာအောင်လုပ်တဲ့နီးလန်းတွေကိုသင်အမှန်တကယ်သိရှိပါသလား၄ငွေတွေကိုနောက်ကိုတလဟောလိုက်ပါစီးဝင်လာစေဖို့အတွက်ပိုင်ဆိုင်မှုတွေကိုဖန်တီးတည်ဆောက်ဖို့စံတရှိပါသလား၅သင်ယင်းနှမြုံနံခြင်းနဲ့ပိုင်ဆိုင်မှုအမျိုးအစား၃မျိုးလောက်ကိုချရေးပါဥပမာအငားရင်အိမ်မြေတိုက်ခန်းစတော့ခ်ရှယ်ယာရွှေကိုပိုင်လုပ်ငန်းစသည်ငွေကြေးတန်ဖိုးကိုတည်လို့ရင်အနှဲငယ်ဖြစ်စေသွား၍ချေငါကြည့်ပါအခန်းဆက်သုံးငွေတွေကိုအလောက်ရှာပေးပါကျွန်တော်တို့ဟာအလောက်ရှာတယ်လို့ပြောလိုက်တာနဲ့လူတွေအတွက်လို့သာအများအားဖြင့်သိထားကြပါတယ်အလောက်ရှာပြီးအလောက်လောက်ကြတာနဲ့ပတ်သက်လို့နှမျိုးနှစားရှိတယ်ဆိုတာကျွန်တော်နားလည်ထားပါတယ်တမျိုးကလူတွေအတွက်အလုရှာခြင်းဖြစ်ပြီးနောက်တမျိုးကငွေတွေအတွက်အလုရှာခြင်းဖြစ်ပါတယ်တကယ်တော့ငွေတွေကိုလည်းအလုလုံနိုင်ဖို့အတွက်အလုရှာပေးသင့်ပါတယ်ငွေဆိုတာလူမှမဟုတ်ပဲဘယ်လိုလုပ်ပြီးငွေတွေကိုအလုရှာပေးလို့ရမှာလဲလို့စောရကတတ်နိုင်ပါတယ်လူတွေပဲအလုလုတတ်တာမဟုတ်ပါဘူးငွေတွေဟာလည်းအလုကိုကောင်းကောင်းလုတတ်ပါတယ်ငွေဆိုတာမျိုးကသူ့ကိုအကျိုးဖြတ်ထုံးအောင်ခိုင်းစေတတ်သူတွေအတွက်တကယ်ကိုစိတ်အားထက်သန်စွာအလုလုပေးတတ်တဲ့အလုသမားကောင်းပါလူများစုဟာဘဝရည်တည်နေထိုင်ဖို့အလုတစ်ခုကိုရှာဖွေကြပါတယ်အလုရလာတဲ့အခါသူတို့ကိုယ်တိုင်အလုသမားကောင်းဖြစ်အောင်ကြိုးစားကြပြီးငွေကိုရှာဖွေကြပါတယ်ဒီလိုငွေရှာခြင်းဟာလူအားဖြင့်ငွေရှာခြင်းလို့ခေါ်ပါတယ်လူများစုကသာကိုယ်မှရှိတဲ့ငွေတွေကိုအလုလုခိုင်းပြီးအကျိုးအမြတ်တွေဖြစ်ထွန်းအောင်လှုပ်ဆောင်ဖန်တီးနိုင်ကြပါတယ်ငွေကိုအလုလုခိုင်းပြီးငွေရှာတာဟာယင်းနှမြုံနံမှုလောက်တာဖြစ်ပါတယ်ဒီလိုငွေရှာခြင်းမျိုးကိုငွေအားဖြင့်ငွေရှာခြင်းလို့ခေါ်ပါတယ်ငွေကိုအလုလုခိုင်းဖို့အတွက်ကိုပိုင်ဆိုင်ထားတဲ့ငွေတွေကိုကိုအလုသမားတွေလို့မြင်အောင်ကြည့်ပါဥပမာကိုမပိုင်ဆိုင်ထားတဲ့ငွေ350ရှိရင်အဲ့ဒီငွေ350ဟာကိုအလုသမားတွေဖြစ်ပါတယ်ပိုင်ဆိုင်ငွေ300ရှိရင်တော့အဲ့ဒီငွေ300ဟာကိုအလုသမားတွေပဲပေါ့ဒါပေမဲ့လူတော်တော်များများဟာသူတို့ရဲ့ငွေကိုအလုံးမလုံးခိုင်းကြပါဘူး။သူတို့ရဲ့ငွေကြေးတွေကိုစိတ်မချတဲ့အတွက်အလုံးမခိုင်းဘဲရင်အုပ်မကွာတိန်ထားတတ်ကြပါတယ်။ဥပမာပြောရရင်သားသမီးတွေကိုစိတ်မချလို့အလုံးမလုံးခိုင်းဘဲအိမ်မှာနေခိုင်းထားတဲ့အုပ်ထင်းသူတွေလိုပေါ့။ဒါကြောင့်သူတို့ရဲ့ငွေတွေကလည်းအလုံးမလုံးတတ်ကြတော့ပါဘူး။ငွေတွေဟာအလုံးသမားကောင်းတွေဖြစ်ပေမဲ့ကိုကအလုမလုခိုင်းမဲထားရင်တော့သူတို့တွေဟာအလုလက်မဲ့တွေသာဖြစ်မှာပါအလုအကင်မရှိသေးတဲ့သူတွေဟာအလုရှာဖို့လိုအပ်ပါတယ်ဒီလိုပါပဲအလုအကင်မရှိသေးတဲ့ကိုယ့်ရဲ့ငွေတွေကိုလည်းအလုရှာပေးရမှာဖြစ်ပါတယ်ယင်းနှမြုံနံသူတယောက်အနေနဲ့လှုပ်လှိလှုပ်ထရှိတာကတော့ကိုယ့်ငွေအလုသမားတွေအလုလုံနိုင်ဖို့အတွက်အလုခွင်ကောင်းကောင်းရှာပေးတာပဲကိုယ်တိုင်အလုလုဖို့အတွက်အလုရှာနေကြသူများဟာဝန်တန်းများဖြစ်ကြပါတယ်ကိုငွေအလုလုဖို့အတွက်အလုရှာနေကြသူများဟာယင်းနီးမြုံနံသူများဖြစ်ကြပါတယ်ဒီလိုနဲ့ကိုအတွက်အလုရှာသူနဲ့ကိုငွေအတွက်အလုရှာသူဆိုပြီးအလုရှာကြသူများနှမျိုးနှစားကွဲသွားကြတာပေါ့လူတွေအလုရှာကြတာဟာအလုခွင်တာဝန်တွေထမ်းဆောင်ကြဖို့ဖြစ်ပါတယ်ငွေတွေကိုအလုရှာပေးပြီးအလုလုခိုင်းတာကကြတော့ယင်းနှမြုံနံမှုလောက်တာဖြစ်တပါလေအနာဂတ်မှာယင်းနှမြုံနံသူတယောက်ဖြစ်ချင်တဲ့ဆိုရင်တော့ငွေတွေကိုကိုယ့်အလုသမားတွေအဖြစ်အလုလုခိုင်းတတ်ဖို့လိုပါတယ်လူတွေအလုရှာကြခြင်းလူတွေအလုရှာကြတဲ့နေရာမှာအလုခေါ်စာတွေအလုအကင်ရှာဖွေရေးအေဂျင်စီတွေအလုရှာဂျာနယ်တွေအလုရှာအင်တာနက်စာမျက်နှာဝက်ဘ်ဆိုက်တွေကနေတဆင့်ရှာဖွေကြသလိုအတိမိတ်ဆွေတငယ်ချင်းနေစီမတဆင်လဲရှာဖွေလေးရှိကြပါတယ်အလုပ်တစ်ခုတွေ့ပြီးဆိုရင်လဲဒီအလုပ်ဟာကိုနဲ့တင့်တော်ရဲ့လားလူမှန်နေရာမှန်ဖြစ်ရဲ့လားရည်ရှိအကျိုးရောရှိရဲ့လားလစာဝင်ငွေနဲ့အကျိုးခံစား권အခြေအနေကောင်းရဲ့လားတိုးတက်နိုင်ခြင်းရှိသလားအလုပ်ရှင်ကရောဆက်ဆံရေးအဆင်ပြေရဲ့လားဆက်သဖြင့်ရွေးချယ်စဉ်းစားပြီးမှဝင်ရောက်လုပ်ကင်ကြတာပါငွေတွေကိုအလုပ်ရှာပေးခြင်းငွေတွေကိုအလုရှာပေးရမှာလူတွေအလုရှာတယ်လို့အေဂျင်စီတွေကတဆင့်ရှာပေးလို့မရနိုင်ပါဘူးကိုယ့်ရဲ့ငွေတွေအလုအကင်ကောင်းကောင်းယင်းနှမြုံနံမှုကောင်းရဖို့အတွက်
အခွင့်အလမ်းကောင်း opportunities တွေကိုအမြဲတမ်းစောင့်ကြည့်ရှာဖွေနေရမှာဖြစ်ပါတယ်။မှန်ကန်တဲ့သတင်းအချက်လက်တွေရဖို့အဆက်အသွယ်ကောင်းတွေအများကြီးလိုအပ်ပါတယ်။ဒီအတွက်ယုံကြည်စိတ်ချရတဲ့မိကောင်းဆွေကောင်းတွေလည်းလိုအပ်တယ်လို့ကိုယ်တိုင်ကလည်းပါနက်လိမ်မာဖို့အတွေ့အကြုံရှိဖို့လိုအပ်ပါတယ်။လူတွေကိုအလုရှာပေးရတာထက်ငွေတွေကိုအလုရှာပေးရတာကပိုမိုခက်ခဲတိမ်မွေပါတယ်။ယင်းနှမြုံနှံသူငွေပိုင်ရှင်တဦးအနေနဲ့ကိုယ်ငွေအလုသမားတွေကိုမှန်ကန်တဲ့လုပ်ငန်းခွင်ရှာပေးဖို့လိုအပ်တယ်လို့ငွေမှန်နေရာမှန်အချိန်မှန်ဖြစ်ဖို့လည်းလိုအပ်ပါတယ်။ကိုယ်ငွေအတွက်စိတ်ချရပြီးအချိုးများစေမဲ့လုပ်ငန်းခွင်တွေ့ပြီးဆိုတာနဲ့ဝင်ရောက်လုပ်ကင်စေပါ။အလုသမားတွေကိုဂရုစိုက်ပါ။ကိုယ်ငွေတွေကိုအလုရှာပေးပြီးုံနဲ့မပြီးသေးပါဘူး။အလုလုပ်နေတဲ့လုပ်ငန်းခွင်ကကိုယ်ငွေတွေကိုလစာကောင်းကောင်းပေးရလား။အချိုးအမြတ်ထွက်ရလားပေါ့။ကောင်းကောင်းမွန်မွန်ဆက်ဆံကြရလားဒါမှမဟုတ်ကိုယ်ငွေတွေသူတစ်ပါးလက်အောက်မှာအစဲအဆိုခံအနှိမ်ခံဘဝနဲ့ပင်ပန်းတကြီးအလုံးလုံးနေရပြီးဘာအကျိုးရလက်မှမရရှိဘူးလားဆက်သဖြင့်အမြဲစမ်းစစ်နေသင့်ပါလေကိုယ်ငွေတွေဟာအလုတ်ခွင်မှာတကယ်ကြိုးစားရမယ်အလုတ်ကိုကောင်းကောင်းရလက်ထွက်အောင်လုပ်တတ်ရမယ်တက်ကြွဖြက်လက်ရမယ်စီကန်းရှိရမယ်ဒါဝင်ကြေးရမယ်တစ္ဆာရှိရမယ်အလုံးသမားတွေကိုကြည်ကြက်ကုတ်ကဲမှုလုပ်ရတယ်လို့ကိုယ်ငွေရဲ့အလုသမားတွေကိုလည်းတေချာကြည့်ချက်ကုတ်ခဲရပါတယ်ကိုယ်ငွေတွေဟာအလုသမားကောင်းတွေဖြစ်လာဖို့အတွက်ပိုင်ရှင်ဖြစ်တဲ့တင့်ရဲ့စီမံခန့်ခွဲမှုခေါင်းဆောင်မှုပေါ်မှာအများကြီးမူတည်ပါတယ်အလုသမားတွေကိုဂရုမစိုက်တဲ့အလုရှင်စီကအလုသမားတွေရာထွက်ပြေးကြမှာပါငွေဟာလည်းသူ့ကိုဂရုမစိုက်တဲ့ပိုင်ရှင်စီကနေထွက်ပြေးသွားတတ်ပါတယ်ဒါကြောင့်ကိုယ်ငွေလေးတွေကိုအမြဲတမ်းလေးလေးစားစားတန်ဖိုးထားဂရုစိုက်စောင့်ရှောက်ပေးသင့်ပါတယ်။ဒါမှအလုသမားတွေဖြစ်တဲ့ကိုယ့်ရဲ့ငွေတွေဟာစိတ်အားတွေထက်သန်လာပြီးကိုယ့်အတွက်အစွမ်းကုန်အလုပ်လုပ်ပေးကြပါလိမ့်မယ်။စိတ်မချရတဲ့လုပ်ငန်းခွင်တချို့တွေကကိုယ်ငွေကိုအန္တရာယ်ရှိတဲ့လုပ်ငန်းခွင်တွေစိတ်မချရတဲ့လုပ်ငန်းခွင်တွေမှာအလုပ်လုပ်ခိုင်းတတ်ကြပါတယ်။လူတွေရာသူတစ်ပါးလက်အောက်မှာအစဲဆိုခံအနိုင်ကျင့်ခံပြီးမဖြစ်စလောက်လစာငွေလေးနဲ့အလုံမလုတ်ချင်ကြပေမဲ့ကိုယ်ငွေတွေကိုတော့ကိုချိုးသာကြည်တက်တဲ့လူတွေစီမှာပုံပေးပြီးအလုံလုတ်ခိုင်းဖို့ကိုတော့ဝန်မလေးကြပါဘူးငွေချေးလိုက်တာဟာကိုယ့်အလုံသမားတွေကိုသူတစ်ပါးလက်ထဲအပ်လိုက်တာဖြစ်ပါတယ်သူတို့ဟာကိုယ့်အလုံသမားတွေကိုငှားယူသွားပြီးကောင်းကောင်းခိုင်းစားကြပါတယ်တချို့ဆိုကိုယ့်အလုံသမားတွေကိုပြန်မပေးတော့ပါဘူးသူတို့ထွက်ပြေးသွားပြီလို့လည်းပြောကြပါတယ်ဒီလုတ်ခွင်မျိုးမှာကိုယ်ငွေတွေကိုလုတ်ခိုင်းတာဟာနည်းနည်းစွန်စားရကြပါလေကိုယ်လူသမားတွေကိုအာမခံနဲ့ငားပြီးကောင်းကောင်းဆက်ဆံအကျိုးအမြတ်ကောင်းကောင်းပေးထားတဲ့သူမျိုးတွေရှိရင်တော့ငားတင်ရင်ငားလို့ရပါတယ်တချို့ကကိုယ်ငွေလူသမားတွေကိုလောင်းကစားဝိုင်းနေမှာအလုပ်ဝင်ခိုင်းကြပါတယ်ဒါဟာကိုယ်လူသမားတွေကိုအန္တရာယ်ရှိတဲ့လုပ်ငန်းခွင်တွေမှာအလုပ်လုတ်ခိုင်းတာနဲ့တူပါလေအတန်အန္တရာယ်ရှိတဲ့လုပ်ငန်းခွင်မျိုးကိုယ်လူသမားတွေကိုမရှာပေးပါနဲ့ဒီလိုမှမဟုတ်ရင်တော့ငားလို့သမားတွေဘယ်ရောက်ကုန်တလဲဆိုပြီးစိတ်ပူပန်နေရမှာပါကိုလို့သမားတွေကိုဘန်မှာအပ်ထားတာဟာလေကိုငွေတွေကဘန်လုပ်ငန်းမှာဝင်ပြီးဘန်အတွက်လှုပ်လှုပ်ပေးနေရတာဖြစ်ပါတယ်လုံခြုံတတ်တာပေမဲ့လစာကတော့အင်မတန်မှနဲပါလာပါတယ်ရေရှည်တိုးတက်မှုအလားလာကလည်းအရန်နေတဲ့နေရာဖြစ်ပါတယ်ကိုငွေတွေအလုံးလုံးနေတဲ့လုပ်ငန်းခွင်ကအဆင်မပြေဘူးအန္တရာယ်ရှိနိုင်တယ်အလုပ်သာလုပ်နေရတာလစာကမကောင်းဘူးဆိုရင်တော့သူတို့ကိုအလုတ်ကနေထွက်ခွာရပါမယ်။နောက်အလုတ်အစ်တစ်ခုကိုပြောင်းဖို့ရှာပေးတင်ရင်ရှာပေးရပါတယ်။ဒါရင်းနှီးမြှုပ်နှံသူတွေဘာလုတ်ကြတယ်လဲဆိုတဲ့အချက်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကစပြီးစဉ်းစားပါ။ကိုဟာငွေအတွက်အလုတ်လုပ်နေတာလား၊ငွေကကိုအတွက်အလုတ်လုပ်နေတာလားဆိုတာကိုပေါ့။ကျွန်တော်လက်ထဲမှာငွေတွေဘလောက်ရှိတယ်လဲဆိုတာထက်ကျွန်တော်တို့အတွက်အလုတ်လုပ်ပေးနေတဲ့ငွေအလုတ်သမားတွေဘလောက်ရှိတယ်လဲဆိုတာကအရေးကြီးပါတယ်။ကိုစီမှာကိုအတွက်အလုပ်လုပ်ပေးကြမယ်အလုပ်သမားတွေမရှိသေးဘူးဆိုရင်တော့ဒီနေ့ကစတင်ပြီးစုဆောင်ထားပါကိုရဲ့စုဆောင်ငွေဟာအနာဂတ်မှာကိုကိုအလုပ်ကျွေးပြုကြမယ်အလုပ်သမားကောင်းတွေဖြစ်လာမှာပါအခုလက်ရှိတင့်မှာပိုင်ဆိုင်ထားတဲ့ငွေကြေးတွေအတန်တအသင့်အခုလက်ရှိတင့်မှာပိုင်ဆိုင်ထားတဲ့ငွေကြေးတွေအတန်အသင့်စုမိဆောင်ပြီးရှိနေပြီဆိုရင်တော့သူတို့ကိုဒီအတိုင်းအလုပ်လက်မဲ့ထားမယ်အစားအလုပ်ရှာပေးဖို့လိုအပ်ပါတယ်ဒီနေ့ကစားပြီးသူတို့အတွက်အလုတ်ခွင်ကောင်းကောင်းသာရှာပေးလိုက်ပါတော့ဗျာ။ယင်းနှမြုံနှံမှုညံစမ်းမေးခွန်းလေးတွေကိုဖြေကြည့်ပါဦး။၁
တင်းအတွက်အလုပ်လုပ်ပေးနေတဲ့ငွေအလုပ်သမားတွေတင့်မှာရှိပါသလားနေ့ငွေတွေကိုအလုပ်ရှာပေးပြီးအလုပ်လုပ်ခိုင်းတာရင်းနှီးမြှုပ်နှံမှုလုပ်တာပါဒီတော့တင့်ငွေတွေကိုအလုပ်ရှာပေးဖို့စံတရှိပါသလား3ရင်းနှီးမြှုပ်နှံမှုရည်ရွယ်တဲ့စူးစောင်းငွေတွေတင့်မှာဘလောက်ရှိပါသလဲမရှိသေးရင်မလုပ်မလဲ4ဘလို့နေရာမျိုးတွေမှာတင့်ငွေတွေကိုအလုပ်လုပ်ခိုင်းစေချင်ပါသလဲရင်းနှီးမြှုပ်နှံချင်ပါသလဲငွေကိုချစ်ပြီးလူတွေကိုမခိုင်းပါနဲ့လူတွေကိုချစ်ပြီးငွေကိုသာခိုင်းပါကန်ဆာလေစင်ရဲ့ချင်းနဲ့ချမ်းသာခြင်းကိုဖြစ်စေသောဝင်ငွေထွက်ငွေစည်းစင်းမှုပုံစံများဝင်ငွေနဲ့ထွက်ငွေညီမျှတာကောင်းလားမညီမျှတာကောင်းလားလို့မေးကြည့်ရင်ဟာဝင်ငွေနဲ့ထွက်ငွေညီမျှတာကောင်းတာဗောလို့အဖြေပေးကြမှာပါတကယ်တမ်းသာဝင်ငွေထွက်ငွေညီမျှနေမယ်ဆိုရင်ဝင်လာတာကတသိန်းထွက်သွားတာကလည်းတသိန်းဗောတသိန်းဝင်တသိန်းထွက်မယ်နှစ်သိန်းဝင်နှစ်သိန်းထွက်မယ်ဒါဟာဝင်ငွေနဲ့ထွက်ငွေညီမျှနေတာပေါ့ဒီလိုသာဝင်ငွေနဲ့ထွက်ငွေညီမျှနေရင်လက်ထဲမှာအဖက်တင်ကြံခဲ့မှာမဟုတ်ပါဘူးဒီတော့ဝင်ငွေနဲ့ထွက်ငွေညီမျှတာထက်ဝင်ငွေနဲ့ထွက်ငွေမညီမျှတာပိုကောင်းပါတယ်ဒီနေရာမှာဝင်ငွေထွက်ငွေမညီမျှခြင်းပုံစံနှစ်မျိုးရှိပါတယ်ပထမတစ်မျိုးကတော့ဝင်ငွေနည်းပြီးထွက်ငွေများတဲ့ပုံစံ negative cash flow ဖြစ်ပါတယ်ဒုတိယပုံစံတစ်မျိုးကတော့ဝင်ငွေများပြီးထွက်ငွေနည်းတဲ့ positive cash flow ပါ negative cash flow ကတော့စင်းရဲတစ်ထက်စင်းရဲစေမဲ့ပုံစံဖြစ်ပါတယ်ဝင်ငွေထက်ထွက်ငွေတွေများနေရင်သုံးတာမလောက်တဲ့အပြင်အကျွေးပါတင်တတ်ပါတယ်တချို့တွေဆိုဝင်ငွေတပြားမှမရှိဘဲထွက်ငွေတွေသာရှိကြတဲ့အတွက်ငွေကြေးအရဒုက္ခတွေရောက်နေကြပါတယ် positive cash flow ကတော့ဝင်ငွေများပြီးထွက်ငွေနည်းတဲ့အတွက်စုမိဆောင်မိဖြစ်ပြီးကိုယ့်ရဲ့လက်ထဲမှာငွေတွေကျန်နေမှာဖြစ်ပါတယ်ဝင်ငွေများတယ်ထွက်ငွေနည်းတယ်ဆိုတဲ့ပုံစံဟာငွေကြေးတွေတဖြည်းဖြည်းတိုးပွားများပြားလာစေပါလေဒီနေ့ပဲကိုယ့်ရဲ့ဝင်ငွေကိုစစ်ဆေးကြည့်ပါဝင်ငွေထက်ထွက်တဲ့ငွေတွေပိုများနေသလားထွက်ငွေထက်ပိုတဲ့ဝင်ငွေဖြစ်လားမဖြစ်လားပေါ့ဝင်တဲ့လောက်သုံးနေရင်တော့ဝင်ငွေထွက်ငွေညီမျှနေဦးမှာပါပဲလက်ထဲငွေတပြားမှကက်ကြံခဲ့မှာမဟုတ်ပါဘူးငွေတွေဝင်တဲ့လောက်ကိုယ်ပဆိုင်အိတ်ကဟောင်းလောင်းဖြစ်ကြံနေခဲ့မှာပါပဲဒီတော့ကိုယ့်ရဲ့ထွက်ငွေ expense တွေကိုလည်းထိန်းချုပ်တတ်ဖို့လိုပါတယ်မလိုအပ်တဲ့အသုံးစရိတ်တွေကိုလျှော့ချပါသုံးနာနဲ့ဖြုံးနာကိုခွဲခြားသိရှိပါငွေတွေတလဟောထွက်နေတဲ့ယူပေါက်တွေကိုစီစစ်ပြီးလျှော့တင်တာလျှော့ပိတ်တင်တာပိတ်ပါထွက်ငွေတွေအချိန်သေးသွားမှာဖြစ်ပါတယ် Twitter စူဆောင်းတထေးလောင်းတဲ့တထေးလောင်းတွေရဲ့ချမ်းသာခြင်းလမ်းစာဟာ Twitter စူဆောင်းခြင်းဆိုတာမမေ့ပါနဲ့တပြိုင်တည်းမှာပဲဝင်ငွေတွေတိုးပွားအောင်စီဝင်ငွေတွေများပြားလာအောင်လုပ်ပါငွေဝင်လန်းတွေများများဖောက်ပါဝင်ငွေစည်းကြောင်းကိုချဲ့ထွင်ပါဒီလိုစူးစမ်းပြီးကိုယ့်ရဲ့ဝင်ငွေထွက်ငွေကိုစနစ်တကျစီမံခန့်ခွဲပါမှ positive cash flow ပုံစံဖြစ်လာမှာပါဝင်ငွေများပြီးထွက်ငွေနည်းတဲ့ပုံစံဆိုရင်လက်ထဲမှာငွေတွေတိုးပွားလာမှာဖြစ်ပါတယ်ဒီလိုတိုးပွားလာတဲ့ငွေတွေကိုအနာဂတ်မှာငွေနဲ့ငွေပြန်ရှာဖို့ငွေကိုအကျိုးဖြစ်ထုံးအောင်ပြန်ခိုင်းဖို့ရည်ရွယ်ချက်နဲ့စုဆောင်ပါစတင်ချွေးတာပြီးစတင်စုဆောင်ပြီးဆိုရင်တော့သင်ရဲ့တထေးလောင်းခရီးစဉ်ဟာလည်းစတင်နေပြီဖြစ်ပါတယ်ဝင်ငွေ2မျိုးထွက်ငွေ2မျိုးကျွန်တော်တို့အိတ်ထဲကိုငွေဝင်လာတဲ့ဝင်ငွေ income ဟာ2မျိုးရှိပြီးအဲ့ထဲကထွက်သွားတဲ့ထွက်ငွေ expense ဟာလည်း2မျိုးရှိပါတယ်ဒီလိုဝင်ငွေနဲ့ထွက်ငွေ2မျိုးနှစ်စားကိုသိရှိနားလည်ပြီးဒီငွေကြေးတွေရဲ့လဲပတ်မှုသဘောတရားကိုကောင်းကောင်းသိထားမယ်ဆိုရင်တင်ရမကြခင်မှာပဲကြွယ်ဝချမ်းသာလာတော့မှာဖြစ်ပါတယ်ဝင်ငွေအမျိုးအစား2မျိုးပုံမှန်မြင်တွေ့ရတဲ့အတိုင်းလူတွေရဲ့အဲ့ထဲကိုငွေဝင်လာစေတဲ့ဝင်ငွေဟာလှုပ်ရှားဝင်ငွေ active income နဲ့တည်ငြိမ်ဝင်ငွေ passive income ဆိုပြီးနှစ်မျိုးရှိပါတယ်လှုပ်ရှားဝင်ငွေဆိုတာကတော့ကျွန်တော်တို့အလုပ်တွေကိုမနာရန်လှုပ်လှုပ်ရှားရှားလှုပ်ဆောင်နေမှဝင်လာတဲ့ဝင်ငွေဖြစ်ပါတယ်အလုပ်လုပ်မှဝင်ငွေရမယ်အလုပ်မလုပ်ရင်
ဝင်ငွေရက်သွားမယ်ကိုလုံးလုံးနေမှသာရတဲ့ဝင်ငွေမျိုးကိုလှုပ်ရှားဝင်ငွေလို့ခေါ်ပါလေဒီဝင်ငွေမျိုးရဖို့အတွက်ကျွန်တော်တို့မှာအလုပ်အကိုင် job တစ်ခုရှိရပါမယ်အလုပ်တစ်ခုခုမှာဝင်ရောက်လုပ်ကင်ပြီးလစာဝင်ငွေရရှိလာတာဟာလှုပ်ရှားဝင်ငွေအဖြစ်ငွေဝင်တာဖြစ်ပါတယ်ဒါမှမဟုတ်ကိုယ့်ရဲ့အသက်မွေးဝမ်းကြောင်းပညာရတစ်ခုခုနဲ့လှူဆောင်လို့စွမ်းဆောင်ခဝင်ငွေရရှိလာတာကလည်းလှူရှားဝင်ငွေအမျိုးအစားဖြစ်ပါတယ်။ကိုပိုင်းတစ်ပိုင်းတစ်နိုင်လုပ်ငန်းတစ်ခုတည်ထောင်ပြီးကိုတိုင်းလှူရှားဆောင်ရွက်ခြင်းဖြင့်ရရှိလာတဲ့ဝင်ငွေဟာလည်းလှူရှားဝင်ငွေပါပဲ။ဘုံဘုံပြောရရင်မိမိကိုတိုင်းလှူရှားလှူဆောင်နေမှငွေဝင်တယ်ဆိုရင်တော့လှူရှားဝင်ငွေလို့သာသတ်မှတ်ရမှာဖြစ်ပါတယ်။ဒီငွေဝင်ငွေဆိုတာကတော့ကိုတိုင်းလှူရှားလှုပ်ကင်နေစရာမလိုပဲတီတီငင်ငင်နဲ့အလိုအလျောက်စီးဝင်လာတဲ့ဝင်ငွေမျိုးအစားဖြစ်ပါတယ်။အလိုလို့ဆရာမလိုပဲသူ့အလိုလိုဝင်လာတဲ့ငွေတွေပေါ့။ဒီလိုသူ့အလိုလိုငွေဝင်လာအောင်စီစဉ်ဖန်တီးထားဖို့တော့လိုအပ်ပါတယ်။တီငင်ဝင်ငွေဆိုတာယင်းနှီးမြှုပ်နှံမှုတွေစီးပွားရေးလုပ်ငန်းတွေကပြန်ဝင်လာတဲ့ဝင်ငွေဖြစ်ပါတယ်။တီငင်ဝင်ငွေတွေရရှိနေတဲ့လူတစ်ယောက်ဟာအလိုလို့ဆရာမလိုပါဘူး။အလိုလို့သည်ဖြစ်စေမလို့သည်ဖြစ်စေငွေဟာသူ့အလိုလိုစီစဉ်ဝင်ရောက်လာနေမှာဖြစ်ပါတယ်။ဒီလိုတည်ငြိမ်ဝင်ငွေတွေဝင်ဖို့အတွက်ကျွန်တော်တို့ဟာပိုင်ဆိုင်မှု assets တွေကိုဖန်တီးထားဖို့လိုအပ်ပါတယ်။ဥပမာအိမ်တွေမြေတွေငှားချထားတာ၊ဆိုင်ခန်းတွေငှားထားတာ၊ကိုယ်တိုင်ဦးစီးလှုပ်ဆောင်စရာမလိုတဲ့စီးပွားရေးလုပ်ငန်းတွေကိုတည်ဆောက်ထားတာ၊လုပ်ငန်းတွေထဲမှာအရင်းအနှီးထည့်ဝင်ထားတာ၊ stock share တွေဝယ်ယူရင်းနှီးထားတာစသဖြင့်ပေါ့။ဒီလိုပိုင်ဆိုင်မှုတွေသာရှိမယ်ဆိုရင်ကျွန်တော်တို့ကအလုပ်လုပ်စရာမလိုပဲအမြတ်ငွေတွေအတိုးတွေပုံမှန်တည်ငြိမ်တဲ့ဝင်ငွေတွေအမြဲရရှိနေမှာဖြစ်ပါတယ်။တည်ငြိမ်ခိုင်မာတဲ့ဝင်ငွေတွေများလာလေလေကျွန်တော်တို့ဟာငွေအတွက်အလုပ်လုပ်စရာမလိုပဲငွေကြေးလွတ်မြောက်မှု financial freedom တွေရရှိလေလေဖြစ်ပါတယ်။လှူရှားဝင်ငွေနဲ့တည်ငြိမ်ဝင်ငွေနှစ်မျိုးရှိရမှာသင်ဘယ်ဝင်ငွေမျိုးကိုကြိုက်နှစ်သက်ပါသလဲ။နှမျိုးစလုံးကတော့တင့်အိတ်ထဲကိုဝင်လာစေမဲ့ဝင်ငွေတွေဖြစ်ပါတယ်။ဒါပေမဲ့တမျိုးကတော့တင့်ကိုလှုပ်ရှားနေစေရပြီးတမျိုးကတော့တင့်ကိုတည်ငြိမ်နေစေပါလိမ့်မယ်။ထွက်ငွေအမျိုးအစားနှမျိုးပုံမှန်မြင်တွေ့ရတဲ့အတိုင်းဝင်ငွေနှမျိုးရှိသလိုထွက်ငွေအမျိုးအစားကလည်းနှမျိုးရှိနေပါတယ်။ဒါတွေကတော့ပြန်မလာတဲ့ထွက်ငွေနဲ့ပြန်ဝင်လာစေတဲ့ထွက်ငွေဖြစ်ပါတယ်။ပြန်မလာတဲ့ထွက်ငွေကတော့ကိုယ့်အိမ်ထဲကထွက်သွားပြီးရင်ဘယ်တော့မှပြန်မဝင်လာတော့တဲ့အသုံးစရိတ်ထွက်ငွေတွေပါပဲကိုယ့်အိမ်ထဲကအပြီးပိုင်ထွက်သွားတဲ့ငွေတွေပေါ့ထွက်သွားပြီးရင်ဘယ်တော့မှပြန်မလာတော့ပါဘူးဒီလိုပြန်မလာတဲ့ထွက်ငွေတွေများလေလေပိုင်ဆိုင်သမျှငွေကြေးတွေကုန်လေလေပါပဲပြန်ဝင်လာစေတဲ့ထွက်ငွေကတော့အကျိုးရှိပါတယ်ကျွန်တော်တို့သုံးလိုက်တဲ့ငွေတွေဟာအပြီးအပိုင်ထွက်သွားတာမျိုးမဟုတ်ပဲသူတို့ကပြန်ဝင်လာတတ်ပါတယ်ဒီလိုထွက်ငွေမျိုးတွေများများထွက်လေလေဝင်ငွေတွေအဖြစ်များများပြန်ဝင်လာလေလေပါပဲအကျိုးရှိတဲ့အသုံးစရိတ်မျိုးဖြစ်ပါတယ်ဒီလိုထွက်ငွေမျိုးကိုတော့သုံးရရမယ်ထွက်ရရမယ်တချို့တွေကကိုယ်မှရှိတဲ့ငွေလေးတွေထွက်သွားမှာကိုသိစိုးရင်ကြပါတယ်သူတို့တွေကသုံးမဲ့သုံးတော့လဲပြန်မလာတဲ့ထွက်ငွေတွေအဖြစ်သုံးမိလျက်သားဖြစ်နေကြပါတယ်ငွေတွေပြန်ဝင်လာစေမဲ့ထွက်ငွေတွေကိုတော့သုံးရမှာဝင်လေးနေတတ်ကြပါတယ်ဒါကြောင့်လဲငွေကိုယင်းနှိမ့်မြုံနံမှုတွေမလုပ်ရဲကြတာပေါ့ယင်းနှိမ့်မြုံနံလိုက်ရင်မတော်တဆဆုံးရှုံးသွားပြီးယင်းနှိငွေပြန်မလာတော့မှစိုးရင်တက်ကြပါတယ်ဒါကြောင့်လဲသူတို့ငွေတွေကိုမယင်းနှိပဲတခြားနေရာတွေမှာသုံးတက်ကြပါတယ်ဒါပေမဲ့သူတို့သုံးလိုက်တဲ့တခြားနေရာကလည်းဘယ်တော့မှပြန်မလာတော့တဲ့ထွက်ငွေအဖြစ်ဏီကုန်းချုပ်မဲ့နေရာတွေဖြစ်နေတတ်တာပါပဲကိုယ့်အိမ်ထဲကငွေတွေထွက်တော့မယ်ဆိုရင်တတိထားကြည့်ပါကိုယ့်ထွက်ငွေဟာပြန်မလာတော့မဲ့ထွက်ငွေလားပြန်ဝင်လာစေမဲ့ထွက်ငွေလားဆိုတာပေါ့ပြန်မလာတော့မဲ့ထွက်ငွေတွေကိုထိန်းချုပ်ပါတနိုင်သမျှရှော့ပြစ်ပါကိုစီငွေတွေပြန်ဝင်လာစေမဲ့ထွက်ငွေမျိုးကိုတော့လက်မတွန့်ပါနဲ့ရဲရဲသုံးပြစ်လိုက်ပါဉာဏ်ပညာရှိရှိတော့ခွဲခြားရွေးချယ်တတ်ဖို့လိုအပ်ပါတယ်ဒါလောက်ဆိုထွက်ငွေနှမျိုးအကြောင်းသဘောပေါက်လောက်ပြီးဖြစ်ပါတယ်ကိုငွေတွေဟာဘလို့နီးတွေနဲ့ထွက်နေတယ်လဲအခုပဲစဉ်းစားလိုက်ပါပြန်မလာစေတဲ့နီးနဲ့ထွက်နေလားပြန်ဝင်လာစေမဲ့ထွက်ငွေတွေလားဆိုတာတစ်ခုကတော့တင့်ကိုစင်းရဲလာစေမှာဖြစ်ပြီးတစ်ခုကတော့တင့်ကိုချမ်းသာကြွယ်ဝလာစေမှာဖြစ်ပါတယ်ချမ်းသာကြွယ်ဝလာစေဖို့သုံးတဲ့ထွက်ငွေဒါမှမဟုတ်မိမိလုပ်ငန်းပုံမှုအဆင်ပြေတိုးတက်လာစေဖို့ကုန်ကြခံတဲ့ထွက်ငွေဟာအမှန်တကယ်တော့ယင်းနှီးမြုပ်နှံတဲ့သဘောပါပဲ
ဥပမာကုမ္ပဏီတစ်ခုရဲ့ထုတ်ကုန်ပစ္စည်းရောင်းရနှုန်းကျဆင်းနေခဲ့မယ်ဆိုရင်အယောင်မြင့်တင်ရဲ့အစီအစဉ်တွေပြုလုပ်ဖို့ငွေအကုန်ကျခံပြီးသုံးစွဲရမှာဖြစ်ပါတယ်။ဒီလိုရောင်းအမြင့်တင်ဖို့ကြော်ညာအစီအစဉ်တွေမှာသုံးဖို့ငွေတွေဟာကုန်ကျမှာစိုးရိမ်ပြီးမသုံးဘဲထားပါကရောင်းအားကျဆင်းသက်သက်ကျဆင်းပြီးလုပ်ငန်းအရှုံးပေါ်မှာသာဖြစ်ပါတယ်။ဒါကြောင့်ကုမ္ပဏီအောင်မြင်တိုးတက်ကြီးပွားချမ်းသာမှုတွေဖြစ်စေဖို့အတွက်ငွေကိုထိုက်ထိုက်တန်တန်သုံးစွဲကုန်ကျခံပေးရမှာဖြစ်ပါတယ်။အချို့ကုမ္ပဏီတွေဟာသူတို့လုပ်ငန်းတွေဝင်ငွေတိုးပွားစေဖို့အတွက်ဈေးကွက်ရှာတာတွေကြော်ညာအသုံးစရိတ်တွေကိုငွေကုန်ကြေးကျခံကတုံးဆွဲပြီးငွေတွေပြန်လဲဝင်လာအောင်ဖန်တီးကြပါတယ်။လုပ်ငန်းတွေမှာရှိတဲ့ဝန်ထမ်းတွေကိုစွန့်ရင်မြင့်တင်နှန်းတွေပေးတာတင်နှန်းချောင်းတွေပို့တာဟောပြောပွဲတွေပြုလုပ်ပေးတာစတာတွေကလည်းငွေအကုန်ကျခံကဆောင်ရွက်ပေးတတ်ကြပါတယ်။တချို့ကုမ္ပဏီတွေကတော့ကုန်တင်တဲ့နေရာမှာမကုန်ပဲမကုံတဲ့နေရာတွေမှာကုံနေကြပြန်ပါလေ။ကုမ္ပဏီရဲ့အသုံးစရိတ်တွေများနေတဲ့ဆိုပြီးတချို့အလုပ်ရှင်တွေမန်နေဂျာတွေဆိုင်ပိုင်ရှင်တွေဟာကြော်ညာစရိတ်တွေရှော့ပစ်တတ်ကြတယ်လို့ဝန်ထမ်းတွေကလည်းရှော့ချပစ်တတ်ကြပါတယ်။ဝန်ထမ်းတွေကိုလစာတွေရှော့ပေးတာမျိုးတွေလည်းလုပ်တတ်ကြပါတယ်။ဒါကိုသူတို့ကအသုံးစရိတ်ချွေတာတယ်လို့ထင်နေတတ်ကြပါတယ်။နောက်ပြီးဝန်ထမ်းလေ့ကျင့်ရေးသင်တန်းတွေကိုတော့ကုမ္ပဏီကအကုန်ကျခံမလုပ်ပေးကြပါဘူး။ညစာစားပွဲတွေနဲ့ပျော်ပွဲရှင်ပွဲတွေဆိုရင်တော့ငွေကိုဒလဟောသုံးတက်ကြပါလေ။ဝန်ထမ်းတွေကိုတင်နှန်းပေးလို့ကုန်တဲ့ငွေချေးဟာသူတို့တွေကိုတင်နှန်းမပေးလို့ကိုယ့်လုပ်ငန်းမှာဆုံးရှုံးနစ်နာသွားနိုင်တဲ့ငွေချေးထက်စာရင်အများကြီးတက်တာနေပါလေ။ကောင်းတဲ့ထွက်ငွေတွေကိုရှော့ချလိုက်ခြင်းဟာဝင်ငွေနဲ့လုပ်ငန်းတိုးတက်မှုတွေပါရော့ချသွားတတ်ပါလေ။လုပ်ငန်းတိုးတက်မှုမရှိတော့ဘဲစုပ်ယုပ်တည်တက်စုပ်ယုပ်လာနိုင်ပါလေ။ဒါကြောင့်ဘယ်လုပ်ငန်းမဆိုအောင်မြင်မှုတိုးတက်မှုချမ်းသာမှုတွေရရှိစေဖို့အတွက်ငွေကိုနောက်မတွန့်စတဲ့အကျိုးရှိရှိသုံးဆွဲသင့်ပါလေ။ဒီလိုသုံးဆွဲတာဟာငွေတွေပြန်ဝင်လာစေမဲ့အသုံးစရိတ်တွေဖြစ်တယ်ဆိုတာမမေ့သင့်ပါဘူး။လူတဦးတယောက်စီအတွက်လည်းဒီနည်းအတိုင်းပါပဲ။အကျိုးရှိတဲ့ထွက်ငွေဆိုရင်သုံးတာသုံးပါ။အကျိုးမရှိတဲ့ထွက်ငွေဆိုရင်တော့ထိန်းချုပ်လိုက်ပါ။အခုပြနေတာကတခြားစီပါပဲလူတော်တော်များများဆင်းရဲကြတယ်ဆိုတာကုံတဲ့နေရာမှာမကုံပဲမကုံတဲ့နေရာတွေမှာကုံနေကြလို့ပါပဲဥပမာအနေနဲ့ဒီနေ့ခေတ်လူငယ်တချို့ဟာမိမိကိုတိုးတက်စေမဲ့စာအုပ်စာပေကောင်းတအုပ်ကိုငွေ2000ကျပ်နဲ့ဝယ်ရမှာဝင်လေးတက်ကြပေမဲ့ဂျီအိုတပွဲ3000ကျပ်ကိုတော့ဝယ်စားဖို့ဝင်မလေးတက်ကြပါဘူးမိမိဘွားကိုမြင်မှာတိုးတက်စေမဲ့တင်နှန်းမျိုးကိုငွေကျပ် 4000-5000 ပေးပြီးတက်ရမှာနှမျောကြပေမဲ့ရှုဖနတ်တရံကိုငွေကျပ် 6,000-8,000 ပေးပြီးဝယ်စည်းတက်ကြတာကိုအံ့ဩစရာမြင်တွေ့ရပါတယ်လူတိုင်းငွေကိုကင်တွယ်သုံးဆွဲကြပြီမဲ့သုံးလေကုံလေဆိုတဲ့ပုံစံနဲ့သုံးလေတိုးပွားလေဆိုတဲ့ပုံစံကိုခွဲခွဲခြားခြားသိဖို့သိငိုအရေးကြီးလာပါတယ်ငွေသုံးနည်းကိုမတတ်တဲ့လူတွေအများကြီးပါပဲငွေကိုဘလို့သုံးမလဲဆိုတဲ့ပုံမှာမူတည်ပြီးတတိယရာချမ်းသာတစ်ထက်ချမ်းသာနေကြပါတယ်စင်ရသားတွေကစင်ရတဲ့ထက်စင်ရနေကြပြီးလူလက်တန်းစားတွေကတော့အကျွေးတန်တရားလဲနေတာကိုတွေ့ရမှာပါဒီလိုဖြစ်နေတာတွေအားလုံးဟာသူတို့ရဲ့ငွေကြေးသုံးဆွဲမှုပုံစံတွေကွာခြားတာကြောင့်ဖြစ်ပါလေလူတယောက်ရဲ့အနာဂတ်ကာလကြီးပွားတိုးတက်ရေးကိုသူတို့တွေငွေကိုဘယ်လိုသုံးဆွဲနေကြသလဲဆိုတဲ့ထွက်ငွေပုံစံကိုကြည့်တာနဲ့သိနိုင်ပါတယ်ကိုယ်ငွေနဲ့ကိုယ့်ကိုချမ်းသာအောင်လုပ်လို့လည်းရတယ်လို့စင်ရအောင်လုပ်လို့လည်းရပါတယ်တူတန်အောင်လည်းလုံနိုင်တယ်လို့ပျက်စီးဆုပ်ယုပ်အောင်လည်းလုံနိုင်ပါတယ်။ကျန်းမာအောင်လည်းလုံနိုင်တယ်လို့ယောဂထူပြောအောင်လည်းလုံနိုင်ပါတယ်။ငွေကိုအသုံးချပြီးအကောင့်ဘက်ရောက်အောင်လုံနိုင်တယ်လို့အဆိုးဘက်ရောက်အောင်လည်းလုံနိုင်ပါတယ်။အချိုးဖြစ်တွန်းအောင်သုံးဆွဲတဲ့ထွက်ငွေပုံစံနဲ့ထွက်သွားပြီးဘယ်တော့မှပြန်မလာတော့တဲ့အချိုးမဲ့ထွက်ငွေပုံစံကွဲပြားခြားနားပုံကိုနှိုင်းရှင်ကြည့်အောင်။ဒါကတော့လူနှစ်ယောက်ရဲ့မတူညီတဲ့ငွေကြေးသုံးဆွဲမှုပုံစံတွေကိုဥပမာအနေနဲ့ခွဲခြားပြထားတာဖြစ်ပါလေပထမလူရဲ့ထွက်ငွေဒုတိယလူရဲ့ထွက်ငွေစာအုပ်စာပေဝယ်ယူခြင်းအလှပြင်ပစ္စည်းများဝယ်ယူခြင်းတင်နှန်းချောင်းများတက်ရောက်ခြင်းပါတီနဲ့နိုင်ကလက်တက်ခြင်းဟောပြောပွဲလက်မှတ်ဝယ်ယူခြင်းစတိတ်ရှိုးပွဲဘောပွဲလက်မှတ်တွေဝယ်ယူခြင်းငွေကြေးစုဆောင်းခြင်းရှုဖနက်အသစ်ဝယ်ခြင်းအားကစားလေ့ကျင့်ကြေးပေးခြင်း KTV တွင်တချင်းသွားဆိုခြင်းလုပ်ငန်းတွင်ရင်းနှီးမြှုပ်နှံခြင်းကားအသစ်တစ်စီးဝယ်ယူခြင်း
အလူတန်းပေးခြင်းပျော်ပွဲစားခီးအပန်းဖြေခီးထွက်ခြင်းစေဝါဓာတ်စာများဝယ်ယူခြင်းပီးယားအရက်များဝယ်တောက်ခြင်းမိဘများကိုပေးကမ်းကြော့ခြင်းရှော့ပင်းထပ်အဝတ်ထည်များဝယ်ယူခြင်းစာကြည့်တိုင်းမန်ပါကြီးပေးသွင်းခြင်းဈေးကြီးကော်ဖီဆိုင်တွင်ထိုင်ခြင်းအမျက်ရစီမဲ့ပိုင်ဆိုင်မှုပစ္စည်းများဝယ်ခြင်းအရှုံးပေါ်စီမဲ့ဇိမ်ခံပစ္စည်းများဝယ်ယူခြင်းဒီလောက်ဆိုရင်ထွက်ငွေတွေရဲ့ပုံစံသဘောတရားတွေကိုသတိထားမိလောက်ပါပြီငွေမှန်ရင်တော့သုံးကိုသုံးဆွဲရမှာဖြစ်ပါတယ်ဘလို့သုံးဆွဲတယ်လဲဆိုတဲ့ပုံမှာမူတည်ပြီးလူတစ်ယောက်ရဲ့အနာဂတ်ငွေကြေးပိုင်ဆိုင်မှုတွေတူညီတော့မှာမဟုတ်ပါဘူးဒီတော့တင်ငွေတွေကိုဘလို့နီးနဲ့ထွက်စီမလဲတင်မိသားစုရဲ့ထွက်ငွေတွေကိုဘလို့နီးနဲ့ထွက်စီမလဲတင်းလုပ်ငန်းရဲ့ထွက်ငွေတွေကိုဘလို့နီးနဲ့ထွက်စီမလဲညံရှိရှိစည်းကမ်းရှိရှိစင်ကျင်သုံးသပ်ရမှာဖြစ်ပါတယ်စင်းရဲစေတဲ့ငွေကြေးစီးဆင်းမှုပုံစံစင်းရဲစေတဲ့ငွေကြေးစီးဆင်းမှုပုံစံဟာငွေကြေးတွေဘလောက်ရှာရှာဘလောက်ပဲရရတိုးပွားများပြားလာမဲ့ပုံစံမဟုတ်ပါဘူးဒီတိုင်းမဲ့ဆက်သွားနေရင်တဖြည်းဖြည်းစင်းရဲလာစီမဲ့ပုံစံတစ်ခုသာဖြစ်ပါတယ်ပုံမှာပြထားတဲ့ငွေကြေးစီးဆင်းမှုပုံစံကိုကြည့်ပါ1အလုပ်တစ်ခုလုပ်တယ်2အလုပ်ကနေလှုပ်ရှားဝင်ငွေအဖြစ်ငွေတွေဝင်လာတယ်3ရလာတဲ့ဝင်ငွေတွေကိုဘယ်တော့မှပြန်မလာတော့တဲ့ထွက်ငွေတွေအဖြစ်သုံးစွဲပြတယ်ဒီလိုစီးဆင်းလည်ပတ်မှုဟာ1အလုပ်လုပ်တယ်2ဝင်ငွေရတယ်3သုံးစွဲပြတယ်သုံးတော့ကုန်တယ်ကုန်တော့တစ်အလုပ်ပြန်လုပ်တယ်နှစ်ဝင်ငွေရတယ်သုံးသုံးဆွဲပြပြန်တယ်သုံးပြတော့ငွေတွေမကြံတော့ဘူးဒီတော့အလုပ်လုပ်တယ်ငွေရတယ်သုံးတယ်ကုန်တယ်ကုန်တော့အလုပ်ပြန်လုပ်တယ်ဒီလိုနဲ့ပဲသူ့ပုံစံကတစ်နှစ်သုံးတစ်နှစ်သုံးဆိုတဲ့ပုံစံနဲ့ပဲရုံးကန်လဲပတ်နေရပါတယ်ဒီလိုသာစီးဆင်းလဲပတ်နေမယ်ဆိုရင်တော့ဘယ်တော့မှငွေကြေးတွေတိုးပွားများပြားလာမှာမဟုတ်ပါဘူးလက်ထဲမှာလဲဘယ်တော့မှငွေပိုငွေရှန်ရှိမှာမဟုတ်ပါဘူးငွေကြေးပြဿနာတွေရှားကနေပဲလုံးလေချာလေလိုက်ပြီးနောက်ဆုံးမှာဆင်းရဲသွားစေနိုင်မဲ့ပုံစံဖြစ်ပါတယ်ချမ်းသာလာစေသောငွေကြေးစီးဆင်းမှုပုံစံလူတစ်ယောက်ဟာတဖြည်းဖြည်းနဲ့ချမ်းသာကြွယ်ဝလာစေဖို့ချမ်းသာပြီးရင်ချမ်းသာလာစေဖို့ငွေကြေးတွေတိုးပွားများပြားလာစေဖို့ဆိုရင်ငွေကြေးသုံးဆွဲလက်ပတ်မှုပုံစံကိုပြောင်းလဲပြရမှာဖြစ်ပါတယ်ဘလိုပုံစံမျိုးနဲ့ပြောင်းလဲတဲ့တယ်လဲဆိုရင်တော့အောက်ပါပုံကိုလေ့လာကြည့်နိုင်ပါတယ်ဒီပုံစံကတော့တဖြည်းဖြည်းချမ်းသာလာစေမဲ့လဲပတ်မှုပုံစံဖြစ်ပါတယ်1လူတစ်ယောက်ဟာအလုပ်လုပ်တယ်2အလုပ်လုပ်တော့လှုပ်ရှားဝင်ငွေတွေပြန်ရတယ်3ရလာတဲ့ငွေကိုသူကပြန်မလာတော့တဲ့ထွက်ငွေတွေအဖြစ်မသုံးပြပါဘူး4သူ့ငွေတွေကိုငွေတွေပြန်ဝင်လာစေတဲ့ထွက်ငွေတွေဖြစ်တာသုံးဆွဲပါတယ်။ယင်းနှမြုံနံပါတယ်။အချိုးဖြစ်ထွန်းအောင်သုံးဆွဲပါတယ်။ငါဒီအတွက်သူကနောက်ပိုင်းမှာတည်ငြိမ်ဝင်ငွေတွေရရှိလာပါတယ်။ရရှိလာတဲ့တည်ငြိမ်ဝင်ငွေတွေကိုပြန်ဝင်လာစေဖို့ထွက်ငွေအဖြစ်ပြန်လဲသုံးဆွဲပါတယ်။ဒီအတွက်ငွေတွေပိုဝင်လာတဲ့ပိုဝင်လာတဲ့ငွေတွေကိုအချိုးရှိတဲ့ထွက်ငွေအဖြစ်ပြန်လဲယင်းနှီးပါတယ်။ဒီလိုနဲ့တည်ငြိမ်ဝင်ငွေဟာတိုးပွားတစ်ထက်တိုးပွားလာပြီးချမ်းသာလာစေမှာဖြစ်ပါတယ်အနာဂတ်မှာငွေကြေးအရလွတ်မြောက်ခြင်းရင်အလုပ်လုပ်လို့ရတဲ့နံပါတ်1လှူရှားဝင်ငွေကနေနံပါတ်5တည်ငြိမ်ဝင်ငွေအဖြစ်စူးစမ်းပြောင်းလဲရမှာဖြစ်ပါတယ်အစာပိုင်းမှာ1 2 4 5ဆိုတဲ့အစီအစဉ်တိုင်းစူးစမ်းရပါတယ်ပြီးတော့5မှ4 4မှ5ဆိုတဲ့အတိုင်းလဲပတ်နိုင်ရပါမယ်နောက်ပိုင်းမှာ1 2ဆိုတာမရှိတော့ပါဘူး4545ဆိုတဲ့လဲပတ်မှုပုံစံနဲ့လူတယောက်ဟာအလုပ်လုပ်စရာမလိုတော့ဘဲချမ်းသာလာကငွေကြေးလွတ်မြောက်မှု financial freedom ကိုရရှိနိုင်မှာဖြစ်ပါတယ်။ဒါကြောင့်ကိုယ့်ရဲ့ငွေကြေးလဲပတ်ပုံ cash flow ကိုသတိထားကြည့်ပါ။ဘယ်ပုံစံမျိုးနဲ့လဲပတ်နေသလဲဆိုတာအကဲခတ်ဖို့လိုပါတယ်။အထက်မှာတင်ပြခဲ့တဲ့အတိုင်းကိုယ့်ဘဝမှာတည်ငြိမ်ဝင်ငွေ passive income တွေတိုးပွားများပြားလာအောင်လှူဆောင်ခြင်းဖြင့်ငွေကြေးလွတ်မြောက်အောင်မြင်မှုတွေရရှိနိုင်ပါတယ်။ဒီနေ့ကစတင်ပြီးရည်မှန်းချက်ခိုင်ခိုင်မာမာထားကလက်တွေ့စူးစမ်းလုပ်ကြိုင်ပါလို့တိုက်တွန်းအားပေးလိုက်ပါရစေ။ငွေကြေးအသိပညာတွေတိုးတက်ဖို့မေးခွန်းလေးတွေကိုဖြေကြည့်ပါဦး။1ငွေတွေဝင်လာတယ်ဝင်လာသလောက်လဲ
အကုန်ထွက်တယ်လက်ထဲမှာဘယ်တော့မှငွေမကြံဘူးဒီလိုအခြေအနေမျိုးဖြစ်နေပါသလားနှစ်အသုံးစရိတ်တွေစတင်ခြွေတာဖို့နဲ့ငွေတွေကိုစတင်စုဆောင်းဖို့အစီအစဉ်ရှိပါသလား3တင်ခုလက်ရှိဝင်ငွေရှိနေတယ်ဆိုရင်တင်ရဲ့ဝင်ငွေဟာတည်ငြိမ်ဝင်ငွေလားလှုပ်ရှားဝင်ငွေလား4တင်ရဲ့ငွေတွေကိုသုံးဆွဲလိုက်တဲ့အခါမှာပြန်မဝင်လာတော့တာနဲ့ပြန်ဝင်လာစေတာဘယ်ဟာကိုကြိုက်ပါသလဲ5ချမ်းသာလာစေတဲ့ငွေကြေးစီးစင်းလဲပတ်မှုပုံစံကိုစတင်တည်ဆောက်ဖို့တင်ဆုံးဖြတ်လိုက်ပြီလားငွေအနေငယ်များမထွက်သွားစေခြင်းရင်ငွေများစွာဝင်လာလိမ့်မည်မဟုတ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်